26/6/26ตุนียาเนี่ยตัวบ่อแล้วจะเอาปลายังแม่จับเพชรลูกเจ้าแก่เลยไอ้เรื่องอ่ะยันนี่แบบเช่นเนี่ยคนนายคอยหลอกเลยเพียงไหนเนี่ยเดียวแดนสุราโรตีจำไม่มีเลยเดียวแดงอ่ะกาลหมอที่สีใจยังเนาะลูรีเชื่อบีซีกันเลยจะน้อยรอเชื่อหนีเลยลูกไปเบี้ยวจันเนี่ยตัวก็เสียขัดตัวเช่าเดย์มีปัญญาจ่อแล้วกูบูยันนี่รอตู้เลยเป็นเลี้ยวงงบีชุกชุกสุดเลยนั่งแค่ในปงสันลูกพี่รอตัวช่วยแม่แม่งานจะในกองพี่ล้อนี่อะไรลูกเนี่ยสองทวีเปลี่ยนผีเลยตู้เสียช่วยแม่ยาแม่แม่ทวีแม่ยกจารีรีลูไอ้ลูกช่วยแม่ลูกมาเพียงกูนั่งลูกไปสู่วาสุทว่าแกมองจะลงเย็นนั่งลูกมิวช่วยอีนั่งมิวกาลังกูรอตู้เล็กกูหลังไก่เนี่ยค่ะเล็กกูปูชาร์เลย I used to live here so we อันเจ๊ดันเน่กูจู่จู่ลีเปียวเลยไอ้หน้าเมียสาวทัดทูเลยตู้เมียสาวทูยังนักแข่งอาบอกอดูทอดว่าระจะช้าตู้รีบไปไอ้ลูกทูลารมตีเบาตีช้าเลยมันจีมิวตู้อ่ะรีบไปจะโน้มเมียสาวทูไม่ดูเลยเมียเมียสาวสามชีเบาอะไรแลมโรมาเฮ้ยแลมโรยสแคนเชียพี่ดาแม่มีเลยไอ้หน้าซิวเรนแลเนก้าฉันเห็นปงใส่มาไทยเนตัวจะนอจะตีเยอะดีอยู่บีเลยตัวรอจะตาในลำดินซาเลยไทยนอจะนอแบบแกเนตุเรียจะมวยจอริทเทวีเลยนี่พาลูกตามมาซาราเลยลูรอตัวมันไม่อยู่ไอ้ใจมาพี่คงเอากองฟงมารอเรียนตรงอ่ะตีลาสวยเย่ bad blood ปาดจีนี่ร้องลูกจะนอนมีรอราตีลาสวยเลยตุลังพยองนาบีลูกตุเปียวเลยงาก้าตีลาสวยกูกีตาร์เลยทาร์เลยสวิงก็ก็แคนทรีสุรกามาลีนี่เนี่ยเป็นใจเด๋อลูกเปียวเลยตีร่างไม่มีเลยน้าจ๋อตัวแหลงคุยเอาลูกเปียวเลยฮึตีลาสวยกูมันใจบุเปียวลูกแหลงคุยร่าล้าลูกมีรอตัวชีมหูเปล่าเฮ้ซาจะชีอาซาพี่มาเปลี่ยวราวลูเปลี่ยวเลยซาพี่รอเอี้ยใส่เปียงไทยเน่ซิโอเรเอี้ยใส่งูตัวเนี่ยเป็นพระมาจงนั่งสงไทยบูระตัวยูเอสซีสุลามาเลยงั้นเปลี่ยวดีเน่จะชาดีวิธียอบีเปลี่ยวราราเวจะนอนเล่าราเวไล่มาเลยโอ้ต้าวูตัวมีอะไรมาสู้จงไหมจนก็เช่นแบบกูพบพ่อทูบีมิวชาโร่ตัวมันใจเห็นท่าไล่ลีสูบีเปียวเลยฮึ่มเวบีมาโร่กองเต้ายาเมสูบีจนว่าเปียวโร่ตัวแต่เปลี่ยนชาเลยข้าเทียซงูยังไล่ชาไล่เลบีอะไรจะงารุแรงข้ายามาลูตัวเปียวเลยนี่เนี่ยงานเนจ้ามันจุนยี่อะไรมีอาชีพสุราโก้ตันนี่แท้ตันนี่งาปูจุยลายาเร่ลูตัวเปียวเร่ตัวน้าวที่เชิงตะเบียนชาชาบีวิวงี้เร่ตัวเล็กช่างตัวตีลีรีกาเลสติสเวบวูจะเท้าเท้าเข้าหนีเร่ตัวเล็กลีรีอาตุยตัวเอบีและเต๋อคงลีรีอาตีเปียวเร่เซนลีรีเล่เทนีดีเร่อานีเร่และเต๋อมิวบ่จนอตัวเล็กกูหลังไกลไลโดตัวกาตัวเล็กน้าวจะแพเน่จะนอนแล้วกูเพลย์ไลท์เดย์ทวีเม่ลงว่าจิมมันลุไลไปจะนอนแล้วอยู่กูเต้นเซนียงสกายทาร์เองตุ้มยังอยู่เวนิลาลูจะนอนแล้วจีโร่เวมันอยู่ตุ้มยังลงเหนือปงแม่เม่ยังยิ้มชิวไม่เลยไม่มันอยู่กันน่าแบบกันลีไตลาโร่เจ้าเก่งแน่เนสเน่ตุ้มกูแน่วจะเจ็ดจะยาเลยง่าหัวเสด็จลูเทนีราลูเบียวโรตัวจะนอนเลี้ยงปูวีเดียวสกายพิญญาไลเดเฮ้ย
ငါလည်းအဲ့လိုပဲထင်ခဲ့တာငါမချစ်တာတော့မဟုတ်ပါဘူးမကြိုက်တာပါငါနှီးကိုမကြိုက်ဘူးအနဲ့ရောင်ခန်းစည်းစားလိုမျိုးလားလို့ကျွန်တော်မေးတော့ "तू ကခက်ဖြော့ဖြော့ပြုံးပြီးအားပပနဲ့ခေါင်းကိုဖြည်းဖြည်းချင်းညှိနေ"ဟုတ်တယ်အနဲ့ရောင်ခန်းစည်းစားလိုလိုချင်နေရင်တော့မတင့်တော့ဘူးမလိုက်ဖက်ဘူးတဲ့ "तू ကပြန်ပြောတယ်ငါတို့တငယ်ချင်းတွေအနေနဲ့ရှိနေမှာလားလို့မေးတော့သူကကောင်းခါတယ်ကျွန်တော်လက်ညှိုးကိုလည်းလွှတ်လိုက်တယ်ငါတို့ကအစာရေကတငယ်ချင်းမှမဟုတ်တာခုလည်းတငယ်ချင်းမဖြစ်နိုင်ဘူးတဲ့သူကပြောတယ်နေဟာစောက်ကောင်ပါပဲလို့အတန်နည်းနည်းနဲ့ကြကြဲနဲ့အော်လိုက်မိတယ်ဟုတ်တယ်ငါစောက်ကောင်ပါပဲလို့သူကရှိပြီးဖြေတယ်တနေ့တော့နေရင်ကြလာမှာပါအဲ့ကြအဲ့ခံစားချက်ကိုနင်သဘောပေါက်လာလိမ့်မယ်လို့သူကပြောတယ်ငါတို့နောင်ဘယ်တော့မှထပ်မတွေ့ရတော့ဘူးလားလို့ကျွန်တော်မေးမိတယ်ဒီတိုင်းဖြတ်သွားဖြတ်လာတော့တွေ့ရင်တွေ့မှာပေါ့တကူတကားတော့တွေ့ပြမယ်မထင်ဘူးတဲ့သူကပြောတယ်အိမ်ပြန်လမ်းမှာသူပါမလာတော့ဘူးအရင်ကဆိုရေကြော်မီးပွိုင်းအထိအတူပြန်ကြတာအိမ်ကိုလမ်းလျှောက်ပြီးပဲပြန်လာလိုက်တယ်။အိမ်ကြီးကဘာကြောင့်မှမသိအယံချမ်းနေ။တင်းကျပ်နေအောင်လက်ပိုက်ထားပြီးအိမ်ကိုဖြည်းဖြည်းချင်းလျှောက်ပြန်လာတယ်။စိတ်မေရီပြားချောင်းသားကကားမတ်တိုင်မှာခဏထိုင်နေတော့မူရီရွာလာတယ်။ရာသီဥတုကတကယ်ပဲအေးသလားတော့မသိဘူး။အပြင်မှာဘသူကိုမှမတွေ့ရဘူး။အိမ်ညာကတလောကလုံးမှာကျွန်တော်တယောက်ပဲအသက်ရှင်နေလို့ခံစားရတယ်။ညလေအရင်မမောင်သေးပေမဲ့ကားရီလေတစ်စီးမှမတွေ့ရတော့ဘူးကားမတိုင်ခေါမိုးပေါ်ကျလာတဲ့မူရီဇက်တန်တွေကိုပဲကြားရတယ်စလိတ်တလိတ်ကိုထုတ်ပြီးမိညိတော့လက်ကတုံနေပြီးမိကြီးပေါ်ကိုကြားသွားတယ်မူရီတွေအောက်မှာစလိတ်ကချက်ချင်းရေရီဆိုပြီးပျော့ပြဲသွားတယ်လက်နှစ်ဖက်ထဲကိုမျက်နှာမှောက်ချပြီးအားရပါးရငိုချလိုက်ရမလားလို့တွေးလိုက်သေးပေမဲ့မငိုပြခဲ့ဘူးခဏနေတော့သူစီကဖုန်းလာတယ်နင်အေယိုကုတိပြန်မြောက်သေးဘူးမလားအေယိုရအောင်ပြန်မိုးရီပူသေးမယ်နင်ပြန်ရခက်နေမယ်ဆိုပြီးဖုန်းဆက်တယ်ငါပြန်ချင်းပြန်မယ်နင်ဘူဘာပါလဲစောက်ကောင်မရဲ့ဆိုပြီးပြန်អော်ပြီးဖုန်းချလိုက်တယ်နောက်တော့ကားမတ်တိုင်ခုံတန်းကဘေးတိုင်ကိုဖတ်ပြီးရှင်ခွေပက်လက်အောင်ငိုလိုက်မိတယ်မိုးတွေကကျွန်တော်ပေါ်ကြမနေဘူးအဲ့ဒါကြောင့်ကျွန်တော်မျက်ရည်တွေကလည်းမိုးနဲ့အတူရုံးမသွားဘူးပါပေါ်မှာပဲစီးကြပြီးစီးကက်လာတယ်အရင်ညာကအိမ်ပြန်ရောက်တာနဲ့ Facebook ကနေသူ့ဘလော့လိုက်တယ်ဖုန်းကိုလည်း blacklist ပင်လိုက်တယ် Instagram ကိုလည်း private လုပ်လိုက်တယ်နင်းကိုမကြိုက်ဘူးလို့ကျွန်တော်ကိုပြောပြီးလမ်းခွဲလိုက်တာကကျွန်တော်ကိုအကြီးကျယ်စိတ်နှောက်ယှက်ဖြစ်စေတယ်။ဒေါသထွက်တာလည်းမဟုတ်ပဲတနှုံနှုံနဲ့တွေးကြည့်တိုင်းစိတ်ထဲရှုပ်စီတာမျိုးပေါ့။သူပြောလို့ကျွန်တော်ကမရင်ချက်လို့များအဲ့လိုခံစားရတာလားလို့တွေးခဲ့မိသေးတယ်။အဲ့ဒီကလာရီကခက်ခဲတယ်။မနဲ့မိုးလင်းတာနဲ့ဖုန်းကိုယူပြီးသူ့စီစပို့ဖို့ဒါမှမဟုတ်စပြန်ဘူးလုပ်နေကြသူမရှိတော့ပေမဲ့လေမနက်တိုင်းမှာဖုန်းကိုကောက်ကင်မိတော့မယ်နောက်ပါစားတယ်ပါချက်တယ်ဆိုပြီးသူ့ကိုပုံမှန်အတိုင်းပြောပြဖို့လုပ်တယ်သူပါစားတယ်ဆိုတာကိုလည်းသိချင်တယ်သူ့ကိုကျွန်တော်အဆက်အသွယ်လုံးဝဖြတ်လိုက်လို့သူမခံချင်းစိမ့်နဲ့များအိမ်ထိလိုက်လာမလားဆိုပြီးညနေဆောင်တိုင်းအပြင်မသွားပဲအိမ်မှာပဲသူ့ကိုစောင့်တယ်ဒါပေမဲ့သူရောက်မလာပါဘူး။ညဘက်လမ်းလျှောက်ရင်လေသူရှိတဲ့ဘက်ကိုလက်အလိုလိုကမ်းမိတယ်။ဒါပေမဲ့ကျွန်တော်လက်ကိုလမ်းကင်မဲ့သူမရှိတော့ဘူး။ကြည့်ဘူးရဲ့ဟာတကားတစ်ခုထဲမှာမင်းသားကမင်းသမီးကိုအကတင်မိတယ်။ဘာမှထူးထူးခြားခြားတော့မဟုတ်ဘူး။မင်းသားကကိုကိုငိုက်ပြီးရှေ့ကိုတွေးရင်မင်းသမီးကနောက်ကိုရွှေ့ပြီးလမ်းချတယ်။နောက်မင်းသမီးရရှိကိုငိုက်ပြီးတို့ရင်မင်းသားကနောက်ကိုယူပြီးလမ်းချတယ်။
ဆဆချင်းတော့နှစ်ယောက်စလုံးရှေ့ကိုတိုးမိလို့တိုက်မိတာတို့နှစ်ယောက်စလုံးနောက်ကိုလှန်ချမိတာတို့ဖြစ်တယ်။နောက်သုံးလေးကောက်လောက်လှုပ်ပြီးတော့ဟန်ချက်ညီသွားတယ်။သူတို့နှစ်ယောက်ကတယောက်ကိုတယောက်ထိန်းကင်ထားစရာမလိုပဲနှစ်ယောက်စလုံးစီးစက်ညီညီလှုပ်ရှားနေကြတယ်။သူတို့တွေရီမောကြတယ်။ပျော်ကြတယ်။ကိုတွေးမိပါတယ်။နှစ်ယောက်ထဲကတယောက်ထွက်သွားတဲ့အခါကားကတည်းပြောင်းလိုက်တဲ့အခါဇန်နဲ့တယောက်ဘလို့ဖြစ်ကြံခဲ့မလဲလို့တယောက်တည်းအယူလို့သူရှိနေတော့ငါလို့ရှေတိုးနောက်ငယ်ဟန်ချက်ညီညီကခုံနေငိုင်းဦးမှာလားဟန်ချက်ညီညီဆိုတဲ့စကားကအနည်းဆုံးနှစ်ဦးရှိမှသာသုံးလို့ရတဲ့စကားဖြစ်တဲ့အတွက်သူမရှိတော့ရင်ဟန်ချက်ညီမှုဆိုတာလေရှိတော့မှာမဟုတ်ဘူးလို့ထင်မိတယ်သူကကျွန်တော်ဘွားလေးကိုဝင်လာတယ်။နှစ်ယောက်တူကခုံဖို့ကြိုးစားတယ်။အစာချင်းမှတိုက်မိတယ်၊တွန်းမိတယ်။ဒါပေမဲ့ထိမ့်ညှိကြတယ်။သူလိုချင်တာတွေကျွန်တော်ကိုသင်ပေးမယ်။ကျွန်တော်မကြိုက်ပေမဲ့သူကြိုက်တာတွေကိုလိုက်လုပ်ပြီးရင်ကျွန်တော်ပါကြိုက်တက်လာတယ်။ကော်ဖီခါခါပဲကြိုက်တဲ့ကျွန်တော်ကသူ့ကြောင့်ကော်ဖီကိုတကြားထည့်တောက်တက်လာမယ်။သူမကြိုက်တဲ့စလိတ်ကိုရှော့တောက်တက်လာမယ်။အချိန်မမှန်စားပို့ပြီးအပြင်သွားကန်နေမှပြောပြထားတဲ့မှန်သဘောပေါက်လာမယ်။တဝင်းတူတက်တဲ့သူ့ကိုအထင်မလွဲစေဖို့ဘလူရီလှုပ်တဲ့နေဆိုတာကိုနားလည်လာမယ်။တကယ်ဆိုကျွန်တော်ကခဏခဏဖုန်းဆက်ပြီးဘယ်ရောက်တယ်၊ဘာလုပ်နေတယ်ဆိုတာပြောပြနေရတာကိုမကြိုက်ဘူး။သူကအမြဲတမ်းမေးတယ်။15မိနစ်တခါလောက်သူကိုယ်တိုင်လဲဘယ်သွားတယ်ဘာလုပ်တယ်ဆိုတာကိုပြောတယ်အစကမကြိုက်ပေမဲ့နောက်အလိုလိုရတာကိုအသားကျလာတယ်ကိုလုံနေတယ်ဆိုတာသူ့ကိုအမြဲတမ်းပြောပြခြင်းတလို့သူဘာလုပ်တယ်ဆိုတာကိုလည်းသိကျင်လာတယ်ဒီလိုနဲ့နှစ်ယောက်သားစီးချက်ညီညီအစဉ်ပြေပြေကခုံနေနိုင်လောက်ပြီလို့ထင်ကမှသူပြောင်းလဲသွားတဲ့အခါသူထွက်သွားတဲ့အခါကျန်ခဲ့သူကအတော်နေခတ်မှာပဲလို့တော့ပြောင်းလဲသွားတဲ့သူကတွေးမိကြမယ်မထင်ဘူးဒီလိုနဲ့ကျန်ခဲ့ရင်တော့ကျွန်တော်ဟာကျန်ရည်သူဖြစ်ပြီးပဲကျန်ခဲ့ရတာပါပဲငငယ်ကချိန်သီးနာရီအကြောင်းသင်ခဲ့ရတယ်ကိုရက်မှလားမသိချိန်သီးနာအောက်ကဆွဲထားတဲ့အလေးတုံးလေးမရှိတော့တဲ့အခါကျိုးချီသွားတဲ့အခါနိုင်ပြတ်သွားတယ်လို့အလွယ်ပြောကြပေမဲ့ကြံရစ်ခဲ့တဲ့ချိန်သီးတန်အကြောင်းကိုတော့တော်ရုံမတွေးပြကြဘူးအလေးချိန်မရှိတော့တောင်းတနေရမှာပဲပြန်မထနိုင်ပဲလဲကြတွင်ကြီးနေရှာမလားဒါမှမဟုတ်စီးချက်မကြပဲအယူလို့ခါရန်ရင်ထိုးနေမလားဆိုတာကိုမတွေးမိကြဘူးစွန်နဲ့လေလိုပေါ့လေနဲ့စွန်ဟာချင်းချင်းပွေဖက်တွန်းတိုက်ပြီးအမြင့်ကိုပြန်တက်လေုံစီးကြတာတခါတည်းံဆုံမအပေါက်ပြေးတွေဒံယာတွေရှိလာတဲ့အခါအရင်လိုလှလှပပလေုံစီးနိုင်မယ်မထင်ဘူးလေးစော်ကစားရနောက်ရန်ခပြီးပဲပါသွားမှာအကုန်လုံးဆုပ်ပြက်ကြီးမှသွားတဲ့အချိန်မှပဲမြေပေါ်ပြန်ကျလာမယ်ထင်ပါရဲ့အဲ့ဒီကြလေနောက်တစ်ချိန်ပြန်တက်မှုလေုံစီးဖို့ဆိုတာမဖြစ်နိုင်တော့ဘူးလေအဲ့ဒီဆောက်ကောင်မကအဲ့လောက်မတွေးခဲ့ဘူးထင်ပါတယ်လို့ကျွန်တော်ဖြေသိမ့်မှုစူးစားတယ်ဒါပေမဲ့ပြောခဲ့သလိုပဲသူမရှိတော့ကျွန်တော်ဟန်ချက်ပြတ်သွားတယ်ပြည့်စုံမှုမရှိတော့သိမ့်မကြခင်မှာပဲသူ့မွေးနေရောက်လာတယ်ဇွန်လ26ရက်နေ့ပေါ့အစကသူ့မွေးနေ့ရောက်ရင်ခန်းချေသွားမယ်ဒါမှမဟုတ်ဟင်းတူချက်စားမယ်ဒါမှမဟုတ်ဓာတ်ပုံအတူရိုက်မယ်လို့တွေးထားတာကျွန်တော်တို့နှစ်ယောက်ကဓာတ်ပုံအတူမရိုက်ဘူးဘာကြောင့်မှကျွန်တော်လည်းမသိဘူးအဲ့ဒီနောက် Facebook ကနေ blog ပြန်ဖြေလိုက်တယ်အကောင့်ထဲဝင်ကြည့်တော့သူကမြန်မာပြည်နဲ့ရန်ဝေးတဲ့နိုင်ငံတစ်ခုမှာအလုပ်တာဝန်နဲ့ရောက်နေတယ်တကယ်တော့အဲ့ဒီအကြောင်းသူပြောဘူးပါတယ်မကြခင်ပြောင်းရတော့မယ်ဆိုပြီး friend အလိုက်တော့သူလက်မခံဘူးသူ့မွေးနေ့မှာ
Happy Birthday လို့ပဲခတ်တူတူပဲစာပို့လိုက်တယ်။သူက Thanks ဆိုပြီးပဲစာပြန်တယ်။အရင်တော့ဘာမှဆက်မပြောကြဘူး။အရင်တော့အချိန်တွေကလေးပြင်းနောက်ပါသွားတဲ့ပြက်ကလေးလိုတစ်ဖြက်ဖြက်နဲ့ကုန်သွားတယ်။ကြားတဲ့ရေစားတစ်ယောက်တော့ရလိုက်ပါသေးတယ်။အရင်အချိန်မှာတော့သူ့ကိုအယံတရမရအောင်နည်းနည်းတော့ရတယ်။အဲ့ဒီရေစားနဲ့ပြက်သွားတော့သူ့ကိုပိုတရရတယ်။သူ့အကြောင်းမတွေးတဲ့ညဆိုမရှိသလောက်ပဲ။ကျွန်တော်တို့တစ်နှစ်ကိုနှစ်ခါစာအသွားအပြန်ရှိရယ်။နှစ်တိုင်းသူ့မွေနေ့ဇွန်လ26ရက်နေ့ရောက်ရင်ကျွန်တော်မွေနေ့ဆုတောင်းပို့ပေးတယ်။သူလည်းကျွန်တော်မွေနေ့ရောက်ရင်သူ့မွေနေ့ဆုတောင်းပို့ပေးတယ်။တစ်နှစ်တည်းတစ်နှစ်ပို့တဲ့ကျွန်တော်မွေနေ့ဆုတောင်းနေရပို့ရှိပြီးတော့သေးစိတ်လာတယ်။မွေးနေ့ဆုတောင်းစာအစုံမှာကျွန်တော်ဘဝရဲ့အပြောင်းလဲတွေကထည့်ရေးတယ်။တနည်းစာအချင်းချင်းလို့ပေါ့။ကျွန်တော်ဘာလုပ်နေတယ်၊ဘယ်သူနဲ့တွေ့နေတယ်၊ဘယ်မျိုးဘယ်နိုင်ငံကိုရောက်ဖြစ်တယ်ဆိုပြီးကျွန်တော်ကသူ့ကိုတရေပင်တစ်ပင်လိုချီမိနေပြီလို့ကျွန်တော်ထင်တယ်။ပူပြီးဝေးအောင်ဆွဲထားခံရလေ၊ပူပြီးအရှိန်ပြင်းပြင်းနဲ့သူ့စီပြေးဝင်ခြင်းလေပဲ။ကျွန်တော်တို့တွေလမ်းခွဲရတဲ့အကြောင်းရင်းကိုတပြေးပြေးပို့ပြီးနားလည်လာတယ်။သူပြောသလိုပဲရှင်းချက်လာတယ်ထင်ပါတယ်။ကျွန်တော်အခံပြတင်းပေါက်ကလည်းအပြောင်အောင်ခန်းစည်းစားတွေဖြစ်နေတော့မယ်။ Taylor Swift ကလည်းပို့ပို့ပြီးနာမည်ကြီးလာတယ်။သူကလုံးဝကိုပေါ့ဆိုတော့ဖြစ်သွားပြီ။ Guitar လွှဲပြီးသချင်းဆိုတဲ့သဘင်ကောက်ကောက်နဲ့ကောက်မလျာပျောက်ဆုံးသွားပြီ။တရုတ်တန်းကလည်းပြောင်းလဲသွားပြီ။လူကတော့ရှုပ်တုံးဆိုပေမဲ့ဆိုင်တွေကကန်းနာရောက်ကုန်တယ်အပြတ်ခံလိုက်ရလို့ရေးစားကိုစောက်ကောင်မဆိုပြီးစိတ်ကောက်တက်တဲ့ကျွန်တော်လဲ country ဆိုတော့တေလန်နဲ့တရုတ်တန်းကဈေးတွေရီလို့ပြတ်ကွဲသွားတယ်သူ့ကိုမကြမကြကျွန်တော်အိမ်မက်မက်တယ်တေလန် Swift ကိုမဟုတ်ဘူးကျွန်တော်ရေးစားဟောင်းပြောတာအိမ်မက်မက်တိုင်းလဲကျွန်တော်ထောဘကိတ်နဲ့လို့သူ့ကိုနေနေနံကိုပါတရီရတယ်အဲ့ဒီအခိုက်တန့်ဟာရှင်နေကိုတိမ်နွေးစေတာပဲအချိန်ကြာလာတော့ကျွန်တော်သူ့ကိုပုံဖော်နိုင်စွမ်းနေမရှိတော့ဘူးကျွန်တော်တို့အတူရှိခဲ့တဲ့ကာလတွေကမှန်ကြီးတစ်ချက်လိုပဲအဲ့ဒီမှန်ကြီးကအစိမ့်စိမ့်အမွားမွားနဲ့ကြာကွဲသွားတယ်မှန်ကွဲစားလေးတွေကအမှန်တရားတွေပေါ့အဲ့ဒီအကွဲစားလေးတွေကိုတော့ကျွန်တော်အနေနဲ့ဒါလေးကငါတို့ဘိုးဆောင်ကန်းနာမှာဘေးနိုင်ငံကဘယ်ဥပဒေသိက္ကိစနဲ့ငင်းခုန်တာလေးပေါ့ဒါကတော့မုံလာဥဖြော်ရင်ကိုဘလူဖြော်ရမေးဆိုတာကိုသူကျွန်တော်ကိုသင်ပေးတဲ့ဟာဒါလေးကတော့ကျွန်တော်သူ့ကိုကပတိန်မေရီကဒိုင်းမုံတော့ချိန်လေးပေးတဲ့ဟာဆိုပြီးပေါ့ဒါပေမဲ့မှန်ကြီးတစ်ချက်လုံးကိုတော့မမှတ်မိတော့ဘူးအဝိုင်းလားလေးတောင်လားထူလားပါလားပြောရရင်အဲ့လိုကပုံရိပ်တွေအကုန်လုံးကိုတေချာမြင်အောင်ကြည့်လို့မရတော့ဘူးသူ့ကိုယ်နဲ့ရောပဲထောဘကိမုံနန်းလို့ဆိုတာကလွဲပြီးအရင်ကလိုနှာခေါင်းနဲ့အနက်မြင်ရတယ်လို့ဘာမှလည်းမခံစားရတော့ဘူးရှင်နန်းတွေမှာမှတ်ဉာဏ်ရှိတယ်တဲ့ဒါပေမဲ့မှန်ဉဏ်တွေကပြတ်သွားရသေးတယ်ရနေတွေကိုကြဘယ်မှာပြန်ရှာရပါမလဲလေလောကမှာရှိသမျှအရာရာတွေကတခုကိုထာဝရသိသိခွင့်ရမယ်ဆိုရင်ကျွန်တော်ကတော့သူနဲ့အတူရှိခဲ့တဲ့ကာလတွေကရနေလေးတွေကိုပလင်းနဲ့ထည့်သိမ်းထားခြင်း ਨੇ အများကြီးမလိုပါဘူးသူကလည်းကျွန်တော်ကိုမလိုတဲ့နောက်တော့သူ့ကိုလည်းမလိုပါဘူးမိုးပွဲလေးရွာတိုင်းကင်ငယ်တဲ့လက်တစုံအချောင်းအဲ့လိုအချောင်းလေးကိုပဲပြန်တရီရခြင်းလို့မှတ်ဉဏ်ပါတဲ့ရနံလေးပဲလူချင်တယ်။ပလင်းလေးကိုပိုင်မျက်လုံးအစုံကိုမှိတ်ပြီးမိုးတန်လေးကိုနားထောင်ရရင်အနားမှာသူရှိခဲ့တဲ့မှတ်ဉဏ်လေးစီပြန်ပို့ပြီးမဲ့ရနံပါတဲ့ပလင်းလေးတစ်လုံးပဲလူချင်မိရဲ့။ဇာမအိမ်မက်တကာမက်တယ်တကယ်တော့ဖြစ်ခဲ့ပြီးသားကိုပဲအိမ်မက်နေနဲ့ပြန်မတ်တာပါ။အဲ့ဒီညနေကလည်းအခုလိုပဲမိုးရွာပြီးခါစ
ये दिन ना आ कैसे शेन चलू तू आ गाड़ी माले गाड़ी माहा सुवी फोन ने गा निलं ऑनी रे तू ब्योरे गाड़ी माहो चोशाई आ रे चोंसे अंडाई तू योगा सही मिशिले पोने ऐसा का पुरे जा रे तू सही डोये पुपु द्वारे लुजन आठने लहन जो गुरो तू लगो लहन काय मोलो देखा तू आज नो ने मे गो कॉवी लीदे मामा ने लहने चनो ने ड्रेगे रे दुरी ने मे येंगो कोरा कुछ ही तू डियो बेशी तू मकाय से जमान तीरो चनो ले मकाय माओ तू सी या ठावा के ने ने दुरे छुई ने गा कदे ने चनी रे चनो रो ने याँ ता लहन जो शाओ ने रे เบลูชาวนี่มาเลมติวบดูมาเลมเมียวตะเชนรี่กะบยารีเรกะลูโมโกซะวายอะซงที่ชอกโตเมปงเนเนยอกตาคักขอกาชอกนี่เกจาราทีนี้ใต้เปนแมนาเบ่เดตูอะจโนกูคัตตูตูเปียวยิงแลมมี่เดตูคันนากูวาเตเตลีเนเปียวเปียวลีเนยอกตากามัดไตมาอะตูไทนจาเร แม่ต่ายคอมมูซงอ่ะมูยิเลจันรี่อ่ะตะซะซะจานี่เลยตู้อ่อฉิเตจนอฉิตรีโลเวจนอฉิตรีอ่ะตะเซ็งเซ็งยูซีนี่ราซอรอโอมันมะลาเวตู้ละตะเตโกลั้นไกมีคัพพ่อพ่อไกไลดอตูกะจนอกูบ่มีชาไลเดโมนังอ่ะตีนตะลูโลเนมีนังอ่ะปีนเนนอลูจนอเปียวไลดอตู้อ่ะคองไหนเน ตุเปแมนนี่เลยสุราจนอตีเลยกูเลยเปแมนนี่อ่ะเวเนี่ยเอาสะลงเปแมนนี่จ้ะเลยกูรู้บ้ามาสกามาไม่เปียวเวเนนายวะหลอกถ่ายนี่จ้ะเลยไอ้เฉยมาตุบารีต้วยนี่เลยรอไม่ติดอูจนอก็รออตวยเด้มาตุนเน่กูเน่ซ้าเสียรีฉะนี่จ้ะเลยอสาต๊อกတွေကอตวยเด้มาတော့ปูนวยบีมวยจ่ายนี่เลย သူကပကံလေးကစားကြရီကိုကျွန်တော်ကိုခွန်ကျွေးတယ်ကျွန်တော်ကသူ့ကိုပကံဆေးရမယ်နော်လို့ပြောတော့သူကနှက်ခမ်းချော်ပြီးမျက်စောင်ထိုးတယ်အတွေ့အထိမှာပဲမြင်ရောင်နေတဲ့အဲ့ဒီပုံလေးကိုအသေးရပြီးခွေကနေရှိမီတော့လက်တွေ့လောကမှာကျွန်တော်ပခုံးကိုမိထားတဲ့သူဟာဘာတွေးပြီးရှိနေတာလဲလို့ခတ်တူတူမိတယ်ကျွန်တော်က ဘာမှမဟုတ်ပါဘူးကွယ်လို့ပြန်ပြင်းသူ့လက်ခုံကိုခပ်ပွားကြိုက်တယ်။ဘာတွင်းနေတာလဲမရအောင်ပြောပြလို့သူမပလီဘူးကျွန်တော်ဘာမှမဟုတ်ပါဘူးဆိုတဲ့နောက်မှာသူဘာမှစမပြောတော့ဘူး။အပြရောင်ပြတင်းပေါက်လေးတွေလို့ပြောရင်ကျွန်တော်လက်တွေကိုပိုချက်နေအောင်စောက်ကင်ထားတယ်။ သူဘာတွေးတွေးနေလဲလို့ကျွန်တော်လည်းမမေးလိုက်မိဘူးနောက်တော့မိုးရီပြန်ရွာလာတယ်ခေါင်းမိုးဆုံးကကြတဲ့မိုးရီတွေကတလက်ဟောဖြစ်လာတော့ကျွန်တော်အချစ်တွေတက်တောင်ပုံများနေမလားလို့တွေးမိပြီးပြုံးမိသွားတယ်အိယာကနိုးတော့သူလည်းအနားမမရှိတော့ဘူးကာမတ်တိုင်မှလည်းကျွန်တော်မထိုင်တော့ဘူးဒါပေမဲ့တခါတရံတော့ကျွန်တော်အတွေးထဲမှာ သူကဟင်းနေချက်ပြီးကျွန်တော်ကိုခွန်ကျွေးနေတော့တခါတခါတော့သူ့ကိုလမ်းနေစိတ်ကမိုးသိကျင်းကာမတ်တိုင်ခေါင်းမိုးကတလက်ဟောစီးကြလာတဲ့မိုးရီလေးလိုပဲသူကရောကျွန်တော်ကိုသတိရသည်လားအများကြီးသတိမရရင်တော့မိုးဖိုးဝဲရွာပြီးကစားခေါင်းမိုးဆုံးကစီးကြတတ်တဲ့လက်ချံမိုးရီစလေးတွေလောက်ရှိရင်ကျိနေမိမှာပဲ တိမ်မများပြီမဲ့လွမ်းနာကလွမ်းနာပဲမလားလေကျွန်တော်ကတော့ပုံမှန်လို့သူ့ဘော်တွေဝင်ဝင်ကြည့်တယ်အချိန်တွေအတော်ကြာလာတယ်ဆိုတာသူနဲ့ကျွန်တော်နဲ့ဝါလာတဲ့ခန္ဓာကိုယ်တွေကတက်သေးပဲကျွန်တော်လဲဖိညာကတော့လေးမဟုတ်တော့ဘူးသူလဲပီစီကိုယ်လေးမဟုတ်တော့ဘူးပူလာကတော့ပူတော့မယ်ပေါ့နောက်ပြီးသူ့လက်သေးလေးတွေကအစင်းလေးတွေနဲ့ပြည့်နေတော့မယ် သွန်ထီကြည့်ရင်လေပြော့ပြော့လေးပဲဖြစ်နေအောင်မှာဆိုတာကျွန်တော်သိပါတယ်ဇွန်လ25ရက်နေ့မှာ
သူနဲ့ကျွန်တော်ဦးပိန်တရားပေါ်မှာရုတ်တရက်ဆုံးကြတယ်။သူပြန်ရောက်နေတာကိုကျွန်တော်မသိဘူး။သူကပဲအရင်ပြုံးပြပြီးကျွန်တော်စီလျှောက်လာတယ်။အစကကျွန်တော်မျက်စိမှားနေတာလို့ထင်တာ။သူနဲ့ကျွန်တော်တရားအဆုံးထိလျှောက်ပြီးစကားတွေပြောကြတယ်။သူ့လက်ကလေးတွေကိုနောက်ပြစ်ထားတယ်။ကျွန်တော်သတိလက်လွတ်နဲ့ဖမ်းကိုက်လိုက်မှများသူဆိုးသလားမသိပါဘူးသူကိုယ်ပေါ်ကထောပတ်ကိတ်နဲ့မရဘူးချွေးမထက်တာကြောင့်နေမယ်ကျွန်တော်တို့အလို့အကြောင်းမိသားစုအကြောင်းတွေပဲပြောကြတယ်ရှေးအောင်နှောင်းဖြစ်တွေနဲ့တယောက်နဲ့တယောက်အနားမှမရှိတော့တဲ့အချိန်တွေကြောင်းမပြောကြဘူးတေချာကြည့်တော့သူကျွန်တော်ကိုကြည့်တဲ့အကြည့်တွေကနှွေးထွေးတယ်မြေရန်ကျနာပြီးဂယုတဆိုင်ကြည့်တဲ့အချိန်မျိုးတွေအရင်ကလည်းအဲ့တိုင်းပဲကျွန်တော်ကတော့အမြဲတမ်းစိန်ခေါ်တတ်တဲ့အချိန်မျိုးတွေကျွန်တော်ကအရင် defensive ဖြစ်တယ်လို့သူမကြပြောဘူးလားမှတ်မိတယ်အခုတော့ကျွန်တော်မဖြစ်တော့ဘူးဆိုတာသူထင်မှန်ရတယ်ကျွန်တော်အကြည့်တွေကဖြော့ဖြော့လေးတွေလို့သူပြန်ကန်နေပြောတယ်သူမှရေးစားရှိနေပြီလို့လည်းပြောတယ်။အရင်ညကထုံးစံအတိုင်းသူ့မွေးနေ့ဆုတောင်းကိုစိတ်ရှိလက်ရှိနဲ့ထိုင်ရေးတယ်။စနစ်ကြော်တာနဲ့သူ့စီပုံမှလေမွေးနေ့မှာပျော်ရွှင်ပါစေ။နေ့ရက်တိုင်းမှာလည်းမွေးနေ့လို့ပြောပါစေ။ပျော်ရရက်မှနေပြီးနေရရက်မှလည်းပျော်ရပါစေ။မတ်တဲ့အိမ်မက်တိုင်းကလည်းလှပြီးနိုးလာရရင်လေအိမ်မက်ထက်လှတဲ့ဘဝကိုရပါစေ။ကိုးဝေရဖျားဆောင်းလျှောက်ပါစေ။ရှိရာအရက်မှာနှွေးသောနေကြည်နဲ့အေးသောလေပြည်တည်ပါစေ။ချက်သမျှစားပြီးလှိုက်လိုက်လဲလဲအတိမတ်ပြုတ်တတ်တဲ့သူနဲ့နေဝင်ချိန်တိုင်းအတူရှိပါစေ။ကိုယ်ဟာလဲချက်တဲ့ကိုယ်ကိုလဲချက်တဲ့သူနဲ့နေ့ရက်တိုင်းမှာအတူနိုးထားရပါစေ။ပင်မန်းလာတဲ့အချိန်တိုင်းနားခိုရာရင်ဝင်တစုံအစင်သင့်ရှိနေပါစေပျော်ရွှင်စရာမွေးနေ့ဖြစ်ပါစေခဏနေတော့သူစီရာကျေးဇူးတင်ပါတယ်တတိယနေ့မှမထင်ထားဘူးဆိုပြီးစာဝင်လာတယ်ညနေရတွေးခဲ့တာတောင်ဘာမှမပြောလို့လားဆိုပြီးမေးတော့မဟုတ်ပါဘူးနှစ်တွေကြာပြီလीဒီနှစ်တော့မေးလောက်ပြီလို့ထင်လာတာလို့သူကပြောတယ်ဒီလိုပါပဲလှည့်ချလိုက်တာတော့ပြုတ်ကြမသွားတဲ့အမှတ်တရတွေရှိသေးတာပဲလို့ကျွန်တော်ပြန်ပြောတော့သူဘာမှဆက်မပြောတော့ဘူးတခါတရံတော့လေသူသာကောင်းကင်ကကျဲလေးတစ်ပွင့်ဖြစ်ရင်ကောင်းမယ်လို့တွေးမိတယ်ကျဲလေးလင်းလက်နေတာမြင်ရတော့လေကဘာကြီးပေါ်ကနေကျွန်တော်ပြောရတာပေါ့ဒါပေမဲ့လက်တွေ့ဘဝမှာအတော့မှမဝင်ပဲလေသူလက်လက်မလက်လက်တောက်ပပမှီးမိမယ်ကျွန်တော်ဘောတက်ရောက်မှုမှမရှိတော့တာသူသာကျဲလေးတစ်စေးဖြစ်ရင်ကောင်းမှာပဲကျွန်တော်ဘဝအတွက်အသုံးမဝင်ပါဘူးတက်ရောက်မှုမရှိပါဘူးဆိုတဲ့အတွင်းနဲ့စိတ်အေးလက်အေးငြိမ်းချင်တယ်လက်တွေ့ဘဝမှာတော့သူဟာကျွန်တော်နဲ့တိတ်ဝေးနေတာကလွဲလို့ကျဲလေးတစ်စင်းဖြစ်မနေခဲ့ဘူးသူတောက်ပနေရမမြင်ရရင်ကျွန်တော်မှပင်လေရေအောင်ထဲနစ်နေသလိုကိုဖြစ်လို့နောက်တစ်ချိန်ပြန်တွေ့ရင်ချားမှဝေးကွာခဲ့ရတဲ့အချိန်တွေအတွင်းကျွန်တော်ခံစားရတဲ့တွေကိုဖွင့်ပြောမယ်လို့ဆုံးဖြတ်ထားတယ်သိတော့လည်းမသေးကြဘူးကျွန်တော်ကသူပြောခဲ့လို့ defensive ဖြစ်နေတော့မယ်ဒီနေ့တော့သူနဲ့ပြန်တွေ့ဦးမယ်လို့ကျွန်တော်ထင်တာပဲတကူတကားတော့မတွေ့နိုင်ပေမဲ့လမ်းမှာစုံကြတာမျိုးဆိုရင်စုံတာပေါ့လို့သူပြောဘူးသားပဲစုံလဲစုံခဲ့ပြီးပြီပဲနောက်တစ်ချိန်ထပ်စုံကြမှာပေါ့အဲ့ချိန်ကျရင်တော့သူ့မှာရေးစားရှိမနေဘူးအိမ်အောင်ကြမနေဘူးကျွန်တော်ဆုတောင်းတယ်လောလောဆယ်တော့နောက်နှစ်ဇွန်လ26ရက်ကိုမျှော်နေရုံပေါ့တနှစ်နှစ်ရဲ့ဇွန်လ26ရက်မှာတော့သူနဲ့အတူကျွန်တော်ရှိနေပြီကမ်းခြေမှာဓာတ်ပုံတွေလည်းရိုက်ပြီဟင်းတွေလည်းချက်ကြဖို့ကျွန်တော်မျှော်လင့်မိပါတယ်နောက်ပြီးမိုးရွာတဲ့ညတွေမှာ
ကမ်းမတ်တိုင်မှာလဲထိုင်ပြီးဖတ်ထားအောင်မယ်ထောဘကိန်းနဲ့လူသူ့ရဲ့ကိုနန်လေးကိုလဲနောက်တစ်ချိန်ပြန်ရရအောင်မယ်သူ့လက်ကလေးတွေကိုခတ်တင်တင်စုပ်ကင်ထားပြီးတေလာစွစ်အချောင်းကိုနောက်တစ်ချိန်ထပ်ပြောကြအောင်မယ်တီနော